လူကြိုက်အများဆုံးဖြစ်တဲ့ဒူးနီးကြောက်ကိုကျွန်တော်အရင်ဆုံးစပြပါမယ်ခင်ဗျာ။ Hello အားလုံးမိမိကလာပါခင်ဗျာ။ KG လောရင်ပြန်လဲကြိုဆိုပါရစေ။ကျွန်တော်ဒီနေ့ကတော့ကျွန်တော်ဇွဲမှာရှိတဲ့အတီးကြောက်လေးတွေနဲ့စပြမှာဖြစ်ပါတယ်။ဘူလိုလေးကိုစလိုက်ရအောင်။ဒူးနီးအကိတ်အ6ကြီးဖြစ်ပါတယ်။အဲဒီကောင်ရဲ့ဈေးနှုန်းကတော့13600ဖြစ်ပါတယ်။အဲဒါကတော့မင်းကိုဒီကြောက်နော်မင်းကိုဒီနဲ့ဒီဒူးရင်းဒီနဲ့ဈေးကအတူတူပါပဲစတော်ဘယ်ကြောက်လေးကတော့6500ပါကွန်ဖလိတ်ကတပူကို4800ဖြစ်ပါတယ်လူကြိုက်အများဆုံးဖြစ်တဲ့ဒူးရင်းဒီကြောက်ကိုကျွန်တော်အရင်ဆုံးစားပြပါမယ်ခင်ဗျာအာဒီလိုလာရှယ်ပဲမှုမှုလေးအာလောမှုရဒူးရင်းဒီကြောက်လေးဆက်ကြပါအောင်ခင်ဗျာဒူးရင်းဒီကြောက်ကိုကျွန်တော်ကဒီအကြီးကြီးကိုပို့ချိုက်ပါတယ်ဟောရလာရှယ်ပဲတကယ်စားလို့ကောင်းပါလေခင်ဗျာဒါကတော့စတော်ဘယ်ရီဒီကြပါဘောနော်စတော်ဘယ်ရီဒီကြလို့စားကြပါအောင်ခင်ဗျာလုံးဝကျွတ်ကျွတ်ရတယ်ကတ်ရတယ်လုံးဝအရှည်ပဲတကယ်စားလို့ကောင်းပါလေခင်ဗျာမင်းကုတ်ဒီအချောက်လေးပေါ့နော်ကျွန်တော်ဒါလေးစားပြပါမယ်ခင်ဗျာမင်းကုတ်ဒီအချောက်လေးစားချက်ပါအောင်ခင်ဗျာကျေကောင်းအဲ့တော့ conflict ဖြစ်ပါတယ်မြန်လာမြန် conflict ပြင်ပေါ့နော်စပီဒီကြောက်တို့နောက်ပြီးတော့ TOC တို့လည်းပါပါတယ်ခင်ဗျာတော့ cream ရတာလေးပေါ့နော်စားတာတော်တော်လေးကောင်းတယ်ကျွန်တော်အဲ့တော့ဒီနေ့နွားလုံးနဲ့တွဲစားပါမယ်ခင်ဗျာရင်လိုက်ထည့်လိုက်သွားနဲ့ကင်ပါမယ်လူကဖောက်လို့ရတယ်နွားလုံးကတော့ကျွန်တော် orange ဝင်လာတာဖြစ်ပါတယ်သူ့ရဲ့ဈေးနှုန်းက3650ပေးရပါတယ်ခင်ဗျာကျွန်တော်စားတဲ့မုန်ကြီးကိုဈေးနှုန်းလေးတွေပါပြောပြပါဆိုပြီးတော့မှန်းထားကြလို့ပေါ့နော်ကျွန်တော်ဈေးနှုန်းလေးပြောပြပေးတာဖြစ်ပါတယ်စားကြင်ကြလေကွန်ဖလိတ်လေးစားကြပါအောင်ခင်ဗျာကွန်ဖလိတ်အရသာခရင်အရသာလေးပေါ့နော်အဲ့ဒါမှကျွန်တော်နွားလုံးနဲ့တွဲစားလိုက်တော့ရှယ်ပဲပေါ့ဗျာကြောက်လေးတွေနဲ့ conflict လေးမှောက်ကြည့်နေဆိုရင်တော့ကျွန်တော်တက်တွဲထားတဲ့ KS Source account နဲ့ဆက်သွယ်ပြီးတော့လည်းမှောက်လို့ရပါတယ်ခင်ဗျာ PRK ပို့ကြည့်နေသူတွေရှိရင်အချိန်မီဆက်သွယ်ပြီးပို့လို့ရပါတယ်ကျွန်တော်မငင်းပါဘူးခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရတဲ့အားလုံးကိုကျေးဇူးများတင်ပါတယ်အားလုံးပဲတတ်တာ